ကျွန်တော်တို့ပုံမှန်မဟုတ်ဘဲနဲ့တော်တော်လေးကိုခက်ခဲတဲ့အချိန်မှာကိုယ့်ရဲ့လုပ်ငန်းကိုရှင်းတဲ့ယုံမကဘဲနဲ့ပြန်ပြီးတော့အောင်မြင်အောင်ကြိုးစားကြတဲ့လူတွေဘယ်သူတွေရှိတယ်အဲ့ဒါထောင်ပြပါ Okay ပါကျေးဇူးအများကြီးတင်ပါတယ်ဆိုတော့အခုလိုမျိုးတော်တော်လေးကိုဖိအားများတဲ့အချိန်မှာကိုယ့်ရဲ့စိတ်ကိုတည်တည်ငြိမ်ငြိမ်နဲ့အဲထားနိုင်ပြီးတော့ကိုယ့်ရဲ့ဒီမတ်လူတွေကိုဦးဆောင်နိုင်တဲ့လူတွေရောဘယ်သူတွေရှိတယ်အဲ့ဒါထောင်ပြပါ Okay ပါကျေးဇူးအများကြီးတင်ပါတယ်အဲ့လိုမျိုးတွေမဖြစ်ချင်တဲ့လူဘယ်သူရှိလဲရှင်းလက်ထောင်ပြပါโอเคมาဖြစ်ခြင်းတဲ့လူပါရင်လည်းကျေးဇူးတင်ပါတယ်အဲ့တော့အားလုံးကိုကျွန်တော်တို့ရဲ့ဒီနေ့ကျင်းပတဲ့ဒီ free seminar လေးကနေပြီးတော့ကြိုးစားပါရနော်ဒီနေ့ခေါင်းစဉ်လေးကကျွန်တော်တို့ဟိုလား leading your business through crisis ဆိုတာကပေးကာလမှာဟိုဖြတ်တန်းပြီးတော့ပေါ့နော်ကပေးကာလကိုဖြတ်တန်းပြီးတော့ကိုယ့်ရဲ့လုပ်ငန်းကိုဦးဆောင်ခြင်းလို့အဓိပ္ပာယ်ရပါတယ်ဒါလေးကကျွန်တော်မကြာခဏလုပ်ဖြစ်တယ်အဲဒီပြီးခဲ့တဲ့နှစ်လောက်ထဲကလုပ်ဖြစ်ပါတယ်အဲ့တော့အခုလည်းဒီထက်မှရှိတဲ့မိတ်ဆွေတွေထဲမှာလည်းဒီ free seminar လေးကိုအရင်တက်ဖို့လည်းလူလည်းပါလိမ့်မယ်ဒါပေမဲ့အခုနားထောင်တော့လေအခုအချိန်နဲ့နားထောင်ရအောင်ပေါ့နော်အဲကျွန်တော်ကတော့မြန်မာနိုင်ငံမှာပထမအဆုံး coaching fan ဖြစ်တဲ့ Breakthrough Coaching Training and Consulting ရဲ့ CEO နဲ့ founder ကိုနိုင်ဝင်းအောင်ပါကျွန်တော်ရဲ့ Facebook page ကိုလည်းအချို့တွေဟလာဒီထဲမှာတော်တော်များ like လုပ်ထားမယ်လို့တင်ပါတယ်ကျွန်တော် Facebook page ကနေပြီးတော့ကျွန်တော်တို့ဟလာဒီ leadership နဲ့ပတ်သက်တာတွေ personal growth နဲ့ပတ်သက်တာတွေဒါမှမဟုတ် business နဲ့ပတ်သက်တာတွေဒါတွေတော်တော်များကိုကျွန်တော်တင်ပေးဖြစ်ပါတယ်ဒါလိုမဲ့အခုလိုမျိုးဒီနေ့ session ကကျွန်တော်တို့ free လို့ပြောရမယ်တကယ်တော့ free မဟုတ်ပါဘူးအားလုံးပဲကိုယ့်ရဲ့တန်ဖိုးရှိတဲ့အချိန်လေးကိုဒီမှာလာပြီးတော့ပေးပြီးတော့တက်ရတာဖြစ်ပါတယ်အဲတော့အဲ့ဒီအချိန်ကိုလာပေးတဲ့အတွက်ကြောင့်ကျွန်တော်တို့ဘက်ကဟို honor လုပ်ပါတယ်ဒါရိုက်အတွက်ကြောင့်ဒီတနအိဝင်းကျင်ပေါ့တနအိဝင်းကျင်လေးမှာကျွန်တော်ဘက်ကအကောင်းဆုံး share လုပ်ပေးဖို့ကျွန်တော်တို့ဘက်ကပြီးပေးပါတယ်အဲတခုရှိတာတော့အားလုံးပဲအချိန်ပြည့်လေးတက်ပေးပါနော်အချိန်ပြည့်လေးတက်ပေးပါဒါမှမဟုတ်ပဲကိုကအပြည့်ရမှာပေါ့နော်အဲတော့ကိုကအဲ့လိုမျိုးမဟုတ်ပဲねခဏလေးပဲတက်သွားရင်တော့အဲဒီ solo channel ကိုအပြည့်ရမှာမဟုတ်ဘူးပေါ့ဒါလေးတခုပါနောက်တစ်ခုကတော့အဲ begin လေးကြရင်ကျွန်တော်တို့ season နေတဲ့အဲကျွန်တော်တို့စီစဉ်ထားတဲ့အပြင်မှာလုပ်တဲ့တင်နန်းလေးတခုကျွန်တော်မိတ်ဆက်ပေးမယ်။အဲ့တင်နန်းလေးကအဲကျွန်တော်တို့ ਨੇ အပြင်မှာလူချင်းတွေ့ပြီးတော့ဒီ business training တက်ချင်တဲ့လူတွေအတွက်အများကြီးကြိုးရှိမှာပါ။အကယ်၍လို့မဟုတ်ဘူး။ကိုကအခုလိုမျိုး Zoom နေပဲတက်ချင်တယ်ဆိုလို့ရှိရင်လည်းအဆင်ပြေပါတယ်။နော်။အားလုံးပဲအခုလိုမျိုးအချိန်ပေးပြီးတော့တက်ရောက်လာနိုင်တဲ့လူကြောင့်ကိုကိုကွန်ပျူတာနဲ့လက်ခုပ်တည်ယူရပါပြောင်း။ Okay ကျေးဇူးများရတယ်။ကျွန်တော်တခုလေးထပ်ပြောချင်တာပါလို့ဆိုတော့ကျွန်တော်တို့ကဒီသဏ္ဍာန်တွေကိုအဲဒီလုပ်ငန်းရှင်တွေပါတယ်ဆိုပြီးတော့ mention လုပ်တယ်လုပ်ငန်းရှင်တွေတော့ mention လုပ်တာလုပ်ငန်းရှင်မဟုတ်တဲ့လူတွေဘယ်လို့မှစိတ်ထဲမှာမအောင်မိပါနဲ့ဘယ်သူမှဆိုတက်လို့ရတယ်အဲတခုရှိတာပါလို့ဆိုတော့ကျွန်တော်တို့ကလုပ်ငန်းတွေကိုအခုလိုမျိုးကာလမှာလုပ်ငန်းတွေကပျက်စီးဖို့အရန်လွယ်တယ်ပျက်စီးဖို့ဆိုတာဒါဒီဘယ်လိုကောင်းလဲရက်သွားဖို့တော်တော်လေးလွယ်တာပေါ့နော်အဲတော့လုပ်ငန်းရှင်တွေစိတ်တက်ကြပါလို့ရှိရင်လုပ်ငန်းတွေကရက်သွားလုပ်ငန်းတွေရက်သွားလို့ရှိရင်အဲတို့မိခုံနေတဲ့ဝန်ထမ်းတွေအများကြီးခက်ခဲဖြစ်မှာအဲတော့ကြောင့်ကျွန်တော်တို့ဒီချိန်မှာဟိုဘယ်တော့ပြီးမှမသိတဲ့ဒီအခက်အခဲတွေကိုရင်ဆိုင်နေရတဲ့အခါမှာကျွန်တော်တို့စိတ်ကိုကြံ့ကြံ့ခံပြီးတော့နီလန်းမျိုးစုံနဲ့တစ်မျိုးမဟုတ်တစ်မျိုးစူးစမ်းပြီးတော့ဆက်ပြီးတော့သွားတယ်အဲဒီအတွက်ကျွန်တော်တို့ကလုပ်ငန်းတွေကိုယူရပြီးတော့လုပ်ပေးတဲ့သဘောဖြစ်ပါတယ်ဒါပေမဲ့ဘယ်သူမှဆိုလာပြီးတော့ join လို့ရှိရင်လည်းအဲကိုယ့်ရဲ့လုပ်ငန်းမှာလုပ်ငန်းရှင်ကိုကူညီရင်းနဲ့အကောင်းဆုံးဟလာဒီဆက်ပြီးတော့လုပ်နိုင်ကြလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါတယ်အဲ့တော့ကျွန်တော်ဒီမှာဒီ session လေးက CEO strategy session ပေါ့နော် leading your business through crisis အဲ့တော့ကျွန်တော်အားလုံးခက်တွက်လေးအတူတူလေးကျွန်တော်ပြောချင်တာကတော့အားလုံးပဲအခုဒီမှာ share လုပ်တာလေးနားထောင်နေတဲ့အချိန်မှာကိုကဟိုဖုန်းမသုံးစေချင်ဘူးဖုန်းသုံးနေတာဒီ Facebook လေးသုံးလိုက်ပါလဲဆိုတော့နှောက်ရှက်ဖြစ်တာပါနော်အနောက်တစ်ခုကတော့အားလုံးပဲကျွန်တော်တို့နိုင်ငံကအခုဆိုလို့ရှိရင်ဟိုဘယ်လိုခေါ်တော်လေးကိုအကြီးမားဆုံးပြဿနာတွေတက်နေတဲ့အနေအထားမျိုးပါအဲ့တော့ကြောင့်ကျွန်တော်တို့မှာ negative emotion လို့ခေါ်တဲ့မကောင်းတဲ့ခံစားမှုတွေအနေနဲ့များရှိတတ်ကြတယ်စိတ်ရှုပ်နေတာလေးတွေရှိတတ်ကြတယ်အဲ့ဒီအခါမှာကိုယ့်ရဲ့အရေးသားလေးတွေကဟိုတယောက်နဲ့တယောက်နဲ့အခုထစ်ပြသွားမဲ့ဟာမျိုးတွေမဖြစ်ဖို့အတွက်လာဒီထဲမှာဒီတင် जा မှုနဲ့ပတ်သက်တာပဲရေးဖို့အတွက်ကျွန်တော်အနေနဲ့ request လုပ်ချင်ပါတယ်။နောက်တစ်ခုကတော့အားလုံးပဲပါဝင်လို့ဆောင်ပေးပါ။ကျွန်တော်ခုနကလိုမျိုးမေးခွန်းလေးတွေမေးတဲ့ခါမှာလက်လေးတွေထောင်တာတို့အတော်မလို့ရင်ဝင်ရေးတာတို့ဒါမျိုးတွေလို့တော့ engagement ရှိတာပါနော်။အဲ့လိုမျိုးမဟုတ်ဘဲနဲ့ဟိုကနားပဲနားထောင်နေတယ်ဘာမှပြန်မပြောဆိုတဲ့အခြေအနေပဲပေါ့။အဲ့ဒါကြောင့်ဒီကျွန်တော်တို့ session လေးတွေကဟို CIE ဒေါက်တာအောင်ထွန်းသက်တို့လိုမျိုးဒီဘယ်လိုခေါ်မလဲဆွေးနွေးမှုဘက်ကိုတက်တက်ထားတာမျိုးမဟုတ်ဘဲနဲ့ကျွန်တော်တို့ကတော့အချိန်နည်းနည်းပို့ယူအချိန်နည်းနည်းပို့ယူပြီးတော့အပြန်လန်လေးဟလာဒီ comment မှာရေးကြဆွေးနွေးကြနည်းနည်းလေးအချိန်ယူရဲပေါ့ပါဆရာကြီးတို့ကြတော့လည်းဟိုအမေးဖြေတွေမှာတော့အချိန်ပို့ယူမှာပေါ့နော်ကျွန်တော်တို့ကတော့အမေးဖြေထက်ဆိုင်ဒီ comment လေးတွေမှာရေးပြီးရင်ကျွန်တော်တို့ကပြန်ပြီးမေးဆွေးနွေးတို့မျိုးလေးသွားရတယ်ပေါ့ပါနောက်တစ်ခုကတော့အားလုံးပဲဟလာဒီအချိန်ရင်ပြည့်တက်ပြီပါအချိန်ပြည့်တက်ပြီပါဆိုတာဒီကျွန်တော်ရဲ့ဆိုလိုရင်းကဟိုရှေ့ပိုင်းလေးပဲမဟုတ်ဘဲနဲ့နောက်မှလည်းအများကြီးပါတယ်တို့ကြောင့်ပြောတာပါနော်နောက်တစ်ခုကတော့ကျွန်တော်ပြောတာအကုန်လုံးဖြစ်မနေလက်ခံကြမှာမဟုတ်ကျွန်တော်ဆွေးနွေးတာတွေကကျွန်တော်ယုံကြည်တာတွေဖြစ်တယ်ကျွန်တော်တို့လုပ်နေတာတွေဖြစ်တယ်အမေဒီမှာရှိတဲ့မိတ်ဆွေတွေကကိုနဲ့ကြိုက်တာပဲယူမှာဆိုရင်အဆင်ပြေပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့ဒီ session လေးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဒီဘက်မှာတော့ဟာလာဒီမှတ်တမ်းရ recording လုပ်ထားပြီးမြဲ
Chole laga api bihala motivation ja. Wadro di chini ya pomalo mo hole, no? Pomalo mo hole ka jalo. Pomalo mo se ka jiji le lemshi uko yoshi lemshi. Ami ulo le ni kami ulo kide. Now kunya zi ita dari. Chana ro dri thami razo. Di de kao. Di de kao di dola zi tabi ro mga mga zi chare chima. Long hen iti kai mua. Tato karen chini tato yu kusur. Kusur adra. Alari kunya zi ita de ka jalo. Ramo nenga ja api si. ตัวเนี่ยนะสิอัตตะเด็ดขาดแล้วซื้ออุดเต็มๆอยู่แล้วเต็มๆอยู่แล้วเนี่ยจิมาอะหลาดิบลูคอมเมคัสตอมเมอรี่บักกะนี่ภิโรเต็มหมดแห่งจ้ะเนาะอะโจอะหลาดิบลูคอมเมโหมะเพิ่มเนี่ยเวยามเนี่ยปิซี้ดิบ่ซาบอกกงโหลหามิโรดิหามิโรเลยเช่นอินเจนไวล์โหลหามิโรดิซะดงซีโหลหามิโรดิดาริก็รอโหตะเซ้โหลหามิโรดาริก็รอเวยดาวะเนาะดาใบแม้แหละอะหลาดิดูริยะใต้ภิโรเพิ่มเนี่ยเวยซีอามโหลอะไรซื้อนี่เต็มหมดแห่งจ้ะเราดาหมิโ
ဆလုတ်တော့ဘာအားသာလဲဆိုတော့ဒီပါလဲရှင်းတန်းနေတာဘောနော်ဆာဗီဆာဗိုက်ဗ်ရှင်တန်းနေတယ်ပတ်စံရရင်ရမယ်ပတ်စံရရင်ဆက်ရနိုင်နေ
ပြီးလို့ရှိရင်ဒီမျောလင်းချက်လည်းရှိနေတယ်ကိုနန်းနေဆက်ပြီးတော့အလုပ်ပေးထားလို့ရတယ်ဒါတွေကောင်းတာပေါ့ပိတ်ထားတော့ဘာကောင်းလဲပိတ်ထားတော့နိုင်ပါရေးရှိအောင်အေးစေပဲအဲ့တော့ဒီကတ်လော့စ်လို့ထားလို့ရတယ်အမှတ်ထပ်ပြီးတော့ဖြည့်ရှင်းကြရလို့မျိုးပေါ့အဲ့တော့အဲ့လောက်လောက်မှလည်းကိစ္စဖြတ်လိုက်လို့ရအဲ့တော့အားသာချက်အားနည်းချက်ကတွေ့လို့ရှိအဲ့တော့ဒါပေမဲ့ဒီလုပ်ငန်းရှင်ရဲ
ကျွန်တော်တို့ရစ်ကိုအကန့်အသတ်နဲ့ပဲယူရအခုနောက်ပိုင်းကျွန်တော်တို့လုပ်တဲ့သင်တန်းလေးတွေဆိုရင်ကျွန်တော်တို့မန်နာလူနှစ်ဆယ်သုံးဆယ်ငါးဆယ်အဲ့လိုလောက်အထိပဲကျွန်တော်တို့သွားတယ်။မအားလောက်ကကျွန်တော်တို့ဒီအခန်းလေးရမ်းကြိတ်လဲမလို့ပြည်ပြီးတော့ကျွန်တော်တို့ဒီလာတဲ့လူတွေကိုလည်းကျွန်တော်စီစဲရတာလို့ပြောရအောင်နော်။ဆိုတော့အဲ့ဒီတော့ကျွန်တော်ဟလာဒီကျွန်တော်ဘာပြောချင်လဲဆိုတော့
ကျွန်တော်တို့ဘာမှာ trade ဘယ်လိုမျိုးစားလဲမှာပါနေတော့ကိုကဒါကိုခဏရထားပြီးတော့လုပ်ငန်းတက်တခုပြောင်းလို့မလားဒါမှမဟုတ်ရမ်းမြန်ကုတ်ထိုင်နေမှာလားစဉ်းစားလို့ရတယ်ဒါမျိုးပြောတာပေါ့နော်ဒါပေမဲ့ဟိုကျွန်တော်တို့ travel တို့လို့ပြောတဲ့အခါမှာလည်းနိုင်ငံခြားခီးတဲ့မျောမျောမှန်းတဲ့ travel တို့ဆိုရင်ဘုချိန်မှာတော်ရိုးပါတာဟုတ်ကျွန်တော်တို့ကျွန်တော်တို့တင်နန်းသားတွေမိတ်ဆွေတွေထဲမှာလည်းရှိ